NLD ဆိုရသည်ဟာရပ်ပေါင်း100အတွင်းပေါ်ပေါက်လာတော့မှာပါ2008ဖွဲ့စည်းပုံအခြေခံဥပဒေအရစစ်တပ်ရဲ့အခွင့်အရေးဟာများလွန်းနေပါတယ်ဆိုရသည်လက်ထက်ရပ်ဖက်စစ်ဖက်ဆက်ဆံရေးအကြောင်းသုံးသပ်တင်ပြမယ်စဉ်စဉ်ဆက်ဆံမယ်တဲ့ပြအစီအစဉ်မှာကျွန်တော်ကမျိုးသားထပ်မလလေးဘီသူကဘုကြောင့်ဆန်ဟာတက်မတော်ရဲ့ဖခင်လည်းဖြစ်ပါတယ်သူကျွန်ဘွားကမြန်မာကိုဘုကြောင့်ဆောင်တဲ့ရဲဘော်၃ချိန်ဟာဂျပန်မှာစစ်ပညာသင်ယူပြီးတဲ့နောက်ဗမာလလေးတက်မတော်ကိုဖွဲ့စည်းလို့တိုင်းပြည်လွတ်လပ်ရအောင်ကြံဆောင်ခဲ့ပါတယ်လွတ်လပ်မရခင်ကတည်းကအရေးပါခဲ့တဲ့စစ်တပ်ဟာလွတ်လပ်ရပြီးနောက်မှာလဲပြည်တွင်းငြိမ်းချမ်းရေးနဲ့နိုင်ငံသမားတွေအကွဲအပြတ်ကြောင့်ခွင့်ရပူရသွားပါတယ်နောက်ပိုင်းမှာတော့အမျိုးသားနိုင်ငံရေးမှာတက်မတော်မပါရင်မဖြစ်တော့တဲ့အောင်နဲ့2008ဖွဲ့စည်းပုံအခြေခံဥပဒေမှာလည်းအတိအလင်းထည့်သွင်းရေးခဲ့ပါတယ်ပြည်သူတွေမလိုလားတဲ့လက်မခံတဲ့ဆက်အနာရှင်တွေစိတ်ကြိုက်အချင်းချင်းရေးထားတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေရဲ့အခန်း1နိုင်ငံတော်အခြေခံမူများပုံမှန်6စာလုံးမှာနိုင်ငံတော်၏အမျိုးသားနိုင်ငံရေးကိုဥဆောင်မှုအခန်းကဏ္ဍတွင်တက်မတော်ကပါဝင်ထမ်းဆောင်နိုင်ရေးတို့ကိုအစင်တစိုက်ဥတီသည်လို့ရေးထားပါတယ်ဒီစိန်ခေါ်မှုဟာ NLD အစိုးရတဲ့အတွက်ဘလောက်ကြီးပါလဲဒီတက်မတော်နဲ့ပတ်သက်တဲ့အပိုင်းမှာဆက်ဆံပြီးလုပ်ကြတဲ့အပိုင်းမှာဟိုတို့တို့ဒီဖြည်းဖြည်းညင်သာပြီးတော့ပုံစံတို့ရင်ကြားစိနိုင်တဲ့ဤလန့်တွေကိုဘုံဘူးစစ်စစ်ရှာကြံပြီးတော့ကသဘောပေါက်အောင်လုပ်ကြသွားရမယ်အခြေအနေမျိုးဖြစ်ပါတယ် NLD အစိုးရတဲ့ကကြဲကြဲပြင်းပြင်းစဉ်းစားပြီးလောက်ကန်ရမယ်အလုပ်တွေကများလို့နေပါတယ်အစိုးရတက်ကိုလည်းအားလုံးကစောင့်ဆိုင်းနေကြပါတယ်အစိုးရတက်ဟာစီးပွားရေးဖွံ့ဖြိုးတိုးတက်ဖို့ငြိမ်းချမ်းရဖို့နဲ့နိုင်ငံသားတူးချင်းရဲ့အခွင့်အရေးတွေတိုးတက်ရရှိဖို့ကိုလောက်ကန်ရပါမယ်ဒါတွေကိုရပ်ပေါင်း100အတွင်း6လအတွင်းတစ်နှစ်အတွင်းဘယ်လောက်ပြောင်းလဲလောက်ကန်နိုင်မလဲဆိုတာကိုတကဘာလုံးကရောမြန်မာပြည်သူတရလုံးကရောစောင့်ကြည့်နေကြမှာဖြစ်ပါတယ်နှစ်ပေါင်း50ကျော်ဆရာနာရှင်အဆက်ဆက်အောက်မှာပြပြငြိမ်ဝတ်လို့မသေးုံတမဲစိုးရွားစွာရှင်သန်နေထိုင်ခဲ့ရသူတွေဟာ NLD ရဲ့2015ရွေးကောက်ပွဲဝင်ဆောင်ပုတ်ပြောင်းလဲချိန်တန်ပြီးဆိုတဲ့အတိုင်းအပြောင်းလဲကိုမုံမုံတိတ်တိတ်တောင်းတနေကြပါတယ်ဒါပေမဲ့2008ဖွဲ့စည်းပုံအခြေခံဥပဒေရိမ်မဲကြီးကလည်းတိုင်းပြည်ရဲ့အနာဂတ်ကိုအုံမိုးထားသလိုဖြစ်နေပါတယ်ဒါတော့ NLD အစိုးရတစ်ဟာဘာကိုသတိထားရမှာပါလဲသတိထားရမယ်ခြံတွဲရမယ်အချက်၃ချက်ရှိတယ်တခုကလက်ရှိနိုင်ငံရေးမှာတမတော်ကပါဝင်နေတဲ့လုတ်ပိုင်권အနေထားပေါ့အတိပယ်ကတော့ဥပဒေပြုရေးရမှာကြည့်မယ်ဆိုရင်25ရာခိုင်နှုန်းအနည်းဆုံးကလွှတ်တော်ထဲမှာရှိနေတယ်နောက်အထွေထွေပိုင်းမှာကြည့်မယ်ဆိုရင်လည်းတမတော်ကာကွယ်ရေးဦးစီးချုပ်ကအနည်းဆုံးဝန်ကြီးအရေးပါတဲ့ဝန်ကြီး3ယောက်ကိုသူကခန့်တက်ထားတာရှိနေတယ်ဆိုတော့ဒီအရေးပါမှုတမတော်ရဲ့အခန်းကဏ္ဍကိုသူဒီကာကွယ်မှာပဲအဲ့ဒါဒီအချက်တစ်ချက်နောက်ချက်တစ်ချက်ကတော့တမတော်ကလုပ်နေတဲ့စီးပွားရေးလုပ်ငန်းတွေစီမားလုပ်ငန်းတွေမှာကြောက်ဆဲရဆပြီးတော့အခြားသောဘီယာလုပ်ငန်းတွေထိပါဝင်တယ်။နောက်တခြားအဲ့ဒါကတော့တရားဝင်ဥပမာကပြင်ဥပိုင်လို့ဖွဲ့စည်းမျိုးတွေကလုပ်နေတဲ့လုပ်ငန်းတွေ။နောက်လက်ရှိတမတော်အတိုင်းဝိုင်းတဲမှာကိုပဲစီမားရေးလုပ်နေတဲ့မိသားစုတွေလည်းရှိနေမယ်။ဆက်ဒါလည်းသိထားမယ့်အချက်တစ်ချက်ဖြစ်တယ်။နောက်တတိယအချက်တစ်ချက်ကတော့တမတော်ခေါင်းဆောင်ခေါင်းတွေရဲ့အကျိုးစီးပွားတွေ။ဒါကလည်းတော်တော်ပဲနက်နက်ရှိုင်းရှိနေတာပေါ့။ဆောက်လုပ်ရေးလုပ်ငန်းအနေနဲ့ဟိုတယ်လုပ်ငန်းတွေကစပြီးတော့သူတို့မိသားစုတွေကကြောက်ဆင်းလုပ်ငန်းတွေဒီလုပ်နေတာရှိတယ်ဆိုတော့အဲ့3ခုဟာတမတော်အနေနဲ့သူတို့အတက်နိုင်ဆုံးသူတို့အကျိုးစီးပွားတွေကိုကာကွယ်မဲ့နေရာတွေလို့ကျွန်တော်မြင်တယ်။ NLD ဟာ2015ထွေရွေးကောက်ပွဲမှာ80ရာခိုင်နှုန်းနဲ့တောင်ပြူကမ်းပြူအနိုင်ရခဲ့ပါတယ်။ဒါပေမဲ့လူမှုကောင်းဆောင်လည်းဖြစ် NLD ရဲ့ဥက္ကဋ္ဌလည်းဖြစ်တဲ့ဒေါက်ဆန်းစုကြည်က NLD အောင်ပွဲဟာလူမှုအောင်ပွဲပါလို့ပြောခဲ့သလိုရှောင်းသူတွေနတ်မတွန့်သွားရအောင်ထိန်းသိမ်းသိမ့်သိမ့်နဲ့အောင်ပွဲကိုဆောင်ယူဖို့ပန်ကြားခဲ့ပါတယ်။ဒါအပြင် NLD အစိုးရတစ်ဟာ NLD ကြီးတက်တက်နဲ့သာဖွဲ့စည်းမှာမဟုတ်ပဲစစ်တပ်တိုင်းသားတွေနဲ့လက်ရှိအစိုးရကလူတွေကိုပါထည့်သွင်းလို့အမျိုးသားပြန်လည်တင့်မြဲရေးအစိုးရတည့်ကိုဖွဲ့စည်းသွားမယ်လို့ပြောပါတယ်။တိုင်းသားတွေကိုပြည်အောင်စုအစိုးရတည့်ထည့်သွင်းဖို့လိုသလိုပြည်နယ်အစိုးရတွေမှာလည်းတိုင်းသားတွေကိုတည်တည်သားသားနေရာပေးဖို့လိုပါတယ်။ဒါအပြင်NLD အစိုးရတစ်ဟာတိုင်းရင်းသားတွေလိုလားတောင့်တနေတဲ့ငြင်းငြင်းကြီးကိစ္စကိုဦးစားပေးကန့်တွဲရမှာဖြစ်ပါတယ်။
တိုင်းသားတွေရဲ့စိုးရိမ်မှုဒါမှမဟုတ် NLD အစိုးရအသစ်ပေါ်မျှော်မှန်းချက်ကမရှိပါလေ NLD ခေါင်းဆောင်များအနေနဲ့လည်းပဲမူပေါင်းကြီးဆွေးဖို့အတွက်လက်ခေတင်းလင်းဖြစ်နေတဲ့ချက်တွေကိုကြော်လွှားဖို့တို့ကျူးစာပန်းစားနေတို့ကြံပေးတာတွေရှိတာအဲ့ဒါကဘာကိုဖော်ပြတယ်လေဆိုတော့ NLD ဆိုရအနေနဲ့ NLD ဆိုရတက်လာလို့ရှင်ပေါ့နော်အာကျွန်တော်တို့ပြည်တွင်းချင်းချင်းရေးကိုဥစားပေးဆောင်ရွက်မယ်ဆိုတာဒါကျွန်တော်တို့အနေနဲ့ပြောလင့်လို့ရပါတယ် NLD အစိုးရတဲ့လက်ထက်မှာရပ်ပတ်စစ်ပတ်ဆက်ဆံရေးစိန်ခေါ်မှုတွေများနိုင်ပါတယ်လက်ရှိဗိုလ်ချုပ်ကြီးတွေနဲ့ဗိုလ်ချုပ်ကြီးဟောင်းတွေကပြည်အရေးယာတွေကိုရာခိုင်နှုန်းပြည့်အာဏာပိုင်နေရာကနေတာဝန်ယူထားရကနေသူတို့အာဏာနဲ့အခွင့်အရေးတွေကိုပြည်သူဆန္ဒအရစွန့်ညားရမှာဖြစ်ပါတယ်သူတို့အာဏာတွေရော့ယုံနေမကပဲအခွင့်အရေးနဲ့စီးပွားရေးတွေပါအနည်းငယ်များရွရွနိုင်ကြီးရှိပါတယ်ဒါပေမဲ့စစ်တပ်ကအသက်နဲ့လဲပြီးကာကွယ်မယ်လို့ဆိုထားတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေဟာစစ်တပ်ကိုအခွင့်အရေးအများကြီးပေးထားစေဖြစ်ပါတယ်စစ်တပ်မျက်နှာကြည့်ပြီးပြည်သူအကျိုးလုပ်ရမယ် NLD အစိုးရတဲ့လက်ထက်အရက်ဖက်စစ်ဖက်ဆက်ဆံရေးဟာတရပီတရစိန်ခေါ်မှုတွေနဲ့အတူစင့်စားမှုတွေပြည့်နှက်နေပါတယ်လို့သုံးသပ်တင်ပြရပါတယ်NLD အစိုးရတဲ့လက်ထက်မှာအရက်ဖက်စစ်ဖက်ဆက်ဆံရေးမှာဟာနေတဲ့အဟာတွေနဲ့မတို့မထီရမှာတွေစိန်ခေါ်မှုတွေဒီအကြောင်းကိုတော့စစ်ဖက်ဆိုင်ရာတွေးခေါ်ပုံကိုနားလည်ထားသူတွေနဲ့စကားပြောဆိုထားတဲ့ရေကောက်ဝက်ဆိုင်တဲ့တဲ့နောက်ကိုမောင်ကပြောပြမှာပါ2015ရွေးကောက်ပွဲပြီးနောက်ပိုင်းမှာတော့ပြည်သူကရွေးချယ်တင်မြှောက်တဲ့အရက်သားအစိုးရတရက်ပေါ်ပေါက်လာဖို့အခြေအနေရှိနေပါပြီဒါကြောင့်နောင်တက်လာမဲ့အစိုးရအသင်းနဲ့တက်မတော်ရဲ့ရက်ဖက်စစ်ဖက်ဆက်ဆံရေးဟာအလွန်ပဲအရေးကြီးပါတယ်။အဲ့ဒီတော့တက်လာမဲ့အစိုးရအသင်းအနေနဲ့တက်မတော်နဲ့ပတ်သက်ပြီးဘာတွေကိုသတိထားသင့်ပါသလဲ။စစ်ဖက်မှာအရေးကြီးတဲ့ဟာကတော့ဟိုစစ်သားတယောက်အနေနဲ့မြင်ခဲ့တဲ့အမြင်ကဘာရှိခဲ့ဘူးလဲဆိုတော့ဟိုစစ်ပွဲတစ်ပွဲဆိုတာခုနကလိုနိုင်ငံရေးသမားတွေကစခဲ့ကြတယ်။တကယ်တိုက်တော့စစ်သားတွေကပဲတိုက်ရတယ်ဆိုတော့ဟိုမက်အာသာပြောခဲ့တဲ့စကားလိုပဲ။ဟိုတက်မရော်ဘက်ကကြတော့ဘာထင်လဲဆိုတော့တခုခုနိုင်ငံရေးပဋိပက္ခတခုကိုဖန်တီးပြီးတဲ့နောက်မှာတိုက်ပွဲတွေဖြစ်လာတယ်ဖြစ်လာလို့ရှိရင်ငါတို့တက်ကဝင်တိုက်ရတာပဲအဲ့တော့ဒီနိုင်ငံရေးသမားတွေဒီတိုင်းလွတ်ထလာလို့တော့မရဘူးဆိုတဲ့တွေးခေါ်မျိုးတွေကဒါဟုတ်1950ကျော်လောက်တည်းကရှိခဲ့တဲ့ဟာမျိုးပေါ့နော်ဆိုတော့အဲ့လိုမျိုးကိစ္စနဲ့ပတ်သက်လို့ရှိရင်ခုနကတက်မရော်ဒီအသုံးချခံမဟုတ်ဘဲနဲ့နိုင်ငံကိုလိုအပ်လို့ကာကွယ်ရတယ်ဆိုတော့ရှင်းရှင်းလင်းတဲ့ message မျိုးကိုအစိုးရအနေနဲ့ပေးနိုင်မယ်နော်နောက်တစ်ခါခုနကာကွယ်ရေးဘက်မှာထမ်းဆောင်နေတဲ့တက်မတော်အနေနဲ့သူ့ရဲ့ကာကွယ်ရေးတာဝန်တွေကိုထမ်းဆောင်နိုင်လောက်အောင်ရှိတဲ့ရှိရတဲ့ facility တွေပေါ့နောက်တစ်ခါသူ့ salary and benefits ဒါတွေကအစားပေါ့နော်ဟိုထောက်ပံ့ပေးနိုင်လို့ရှိရင်တော့ကောင်းမယ်လို့ကျွန်တော်မြင်ပါတယ်တော့မထီးတဲ့ချက်တွေကတော့ခုနကလိုပေါ့ဟိုသူတို့အကဲဆက်တဲ့ကိစ္စလေးတွေတော့မထီးတာတော့ကောင်းမယ်ထင်ပါတယ်စစ်ဘက်ကနေအရက်ဘက်ကိုယာရုကြီးကြီးနဲ့ပြောင်းရွှေ့လာတာတွေကလည်းအရက်ဘက်စစ်ဘက်ဆက်ဆံရေးကိုနားလည်မှုလွဲစေပါတယ်ကျွန်တော်တို့ကဆိုရှယ်လစ်စနစ်နဲ့ဒီအနည်း20အစိတ်လောက်နေလာတဲ့ခါမှာကျွန်တော်တို့စီမှာပုတ်ကလီကစီးပွားရေးဆက်တော်မရှိကုမ္ပဏီကြီးတွေမရှိအဲ့တော့ဒီ EA ဆေးစင်းနေသွားတဲ့စစ်တီတွေကအဲ့ဒီဆက်တော်ကိုသွားဖို့အတွက်တို့မှာ chance မရှိအပြင်ပုတ်ကလီကဆက်တာဘာမှမထွန်းကစတာ10နှစ်10စုနှစ်တစ်စုနှစ်စုပဲရှိတာအဲ့တော့ဒီလူတွေကိုနေရာပြန်ချဖို့အတွက်ခုနကပြောအစိုးရပိုင်းစက်ရုံလုံရုံဝင်ကြီးဌာနတွေမှာတောင်းနေရပေးရအဲ့ဒီခါမှာကျွန်တော်ခုနကပြော crash တွေဖြစ်လာဘယ်လိုပဲပြောဒီညမျိုးတွေစာ short တင်ပြီဒါကျွန်တော် online မှာလည်းဒီကိစ္စနဲ့ပတ်သက်လို့ကျွန်တော် tag ဘက်ကိုကျွန်တော်အကြီးကျယ်ဝေဖန်ခဲ့မှုရဒီအရက်ဘက်ကိုအသွင်ပြောင်းနေတဲ့ကိစ္စတွေရက်တင်ပြီးမလုပ်တင်တော့ဘူးပေါ့နော်ဒါအရက်ဘက်ရဲ့ feeling ကို tag ကပြန်နားလဲပေးဖို့လိုတဲ့ကိစ္စအဲ့တော့အပြန်အလှန်နားလဲဖို့လိုအဲ့တော့ခုနကပြည်စုံအောင်ပြောရရင်အရက်ဘက်စစ်ဘက်ဆက်ဆံရေးကောင်းမှုဆိုတဲ့ကိစ္စတယောက်နဲ့တယောက်အပြန်အလှန်နားလဲပြီးပို့တယောက်ခံစားချက်ကိုတယောက်နားလဲတယ်ဆိုရင်ချိုးကိစ္စတွေကလူလူရှင်းသွားလိမ့်မယ်အဲ့တော့အဓိကဟာတော့2015ရွေးကောက်ဝယ်ပြီးနောက်ပိုင်းမှာတော့နောင်တက်လာမဲ့ရက်သားအစိုးရနဲ့တက်မတော်ရဲ့လက်ရှိဆက်ဆံရေးအခြေအနေဟာအပေါင်းလက္ခဏာဆောင်းနေပါတယ်တိုင်းပြည်တည်ငြိမ်ဖွံ့ဖြိုးတိုးတက်ဖို့အတွက်ရက်ဖက်စစ်ဘက်ဆက်ဆံရေးဟာအရေးကြီးတဲ့အခြေအနေမှာရှိနေတာကြောင့်နောင်တက်လာမဲ့အစိုးရနဲ့တက်မတော်ရဲ့ဆက်ဆံရေးဟာဘလို့တွေဆက်သွားကြမလဲဆိုတာကိုတော့ပြည်ရင်းပြည်ပကရောနိုင်ငံတကာအတိုင်းအဝန်းကပါစိတ်ဝင်စားမှုရှိနေကြပါတယ်ကျွန်တော်ကကိုမောင်ပါကိုမောင်ပြောပြခဲ့တာပါအခုတော့စတရင်းကိုနိုင်ငံဝေဖန်သုံးသပ်သူတင်ဆက်ဆရာစီတော်မြေရောက်နေပါပြီ။ကောမင်းမင်္ဂလာပါဗျာ။မင်္ဂလာပါကိုမြတ်သားခင်။ဒီနေ့ရက်ဖက်စစ်ဖက်ဆက်ဆံရေးအကြောင်းပြောမှာဆိုတော့ပထမဆုံး
ရက်ဖက်စစ်ဖက်ဆက်ဆံရေးဆိုတာဘာလဲအရက်ဖက်စစ်ဖက်ဆက်ဆံရေးဆိုတာကျွန်တော်တို့တိုင်းပြည်ရဲ့ထူးခြားတဲ့အနေထားအောက်မှာဒီစကလုံးနဲ့ဒီခုနတော့အကြောင်းအရာပေါ်ပေါက်လာတာကျွန်တော်တို့တိုင်းပြည်မှာက1962ကနေအခုဒီနေ့အချိန်ထိလို့ပြောလို့ရပါတယ်စစ်တပ်ကဒုံမဟုတ်တတ်မတော်ပေါ့နော်တတ်မတော်ကဒဏ်ရာအုပ်ချုပ်တာဖြစ်စေဒုံမဟုတ်ယူနီဖောင်းချုပ်ပြီးတော့မှစစ်ဗိုလ်ချုပ်ဟောင်းတွေကအုပ်ချုပ်တာဖြစ်စေအဲ့ဒါပဲတောက်လျှောက်ရှိခဲ့တယ်ရှိခဲ့တဲ့အခါကျတော့ဒီဥစ္စာကဒါနိုင်ငံတကာမှာဆိုတာပုံမှန်နိုင်ငံရေးစနစ်မဟုတ်ဘူးပုံမှန်နိုင်ငံရေးစနစ်မဟုတ်တဲ့အခါကျတော့ပုံမှန်နိုင်ငံရေးစနစ်ကိုအပြောင်းလဲလုပ်ဖို့အတွက်ဆိုရင်ဒီအရက်ပဲစစ်ပဲဆက်ဆံရေးကောင်းမွန်တော့မှသာတော့အဆင်ပြေနိုင်မယ်ဆိုပြီးတော့မှသုံးသပ်ထားတာရှိတယ်အဲ့ဒီကနေပေါ်ပေါက်လာတာပါဟုတ်ကဲ့အဲ့တော့ energy အစွတ်တဲ့လက်ထက်မှာအရက်ဖက်စစ်ဖက်ဆက်ဆံရေးနဲ့ပတ်သက်ဘာကိုသတိထားမှာဘာကိုကြည့်ရမှာအဓိကကတော့အရှိမဖြစ်ခဲ့တဲ့အနေထားတွေအကုန်လုံးကိုပြန်ပြီးတော့မှဟိုသုံးသပ်ဖို့လိုတာပေါ့တိုင်းပြည်မှာဟိုဘာဖြစ်နေသလဲဘာဖြစ်နေသလဲဆိုတော့တမရိုကကြီးပဲတရားအုပ်ချုပ်တဲ့အနေထားအောက်မှာဒီအရက်သားတွေကအထူးဖြစ်အရက်သားဆိုတာကလည်းပြည်သူလူထုရွေးကောက်တင်မြှောက်တဲ့လူတွေကိုကျွန်တော်တို့ကဆိုလိုတာပါအဲ့တော့ဘာတွေသတိထားရမလဲဆိုတဲ့အခါကျတော့ရှေ့မှာသူတို့တွေကဘာကြောင့်မလို့ဒီလိုမျိုးဟိုအာနာသိမ်းပြီးတော့မှအုပ်ချုပ်တာတွေဖြစ်လာလဲဘာကြောင့်မလို့တိုင်းပြည်ချွတ်ချုံကြတဲ့အဆင့်ထိကိုရောက်လာလဲအဲ့ဒါတွေကိုစနစ်တကျကြည့်ဖို့လိုတယ်ဒီဘက်ကဒီအရက်ဘက်ကအဲ့ဒါကြည့်ပြီးတော့မှအဲ့လိုမျိုးသူတို့ပြန်မသွားအောင်သူတို့တွေကဘာကြောင့်အခက်အခဲတွေ့တာလဲဘာပြဿနာပေါ်လဲဆိုတာကိုကိုယ်ကသိတဲ့အခါကျတော့မှချင့်ကပ်လို့ရမယ်အထူးသဖြင့်ဖွဲ့စည်းပုံအခြေခံဥပဒေကိုလေ့လာတာမျိုးပေါ့ဖွဲ့စည်းပုံအခြေခံဥပဒေရပဲဖြစ်ဖြစ်နောက်မြန်မာနိုင်ငံရဲ့သုံးသပ်မှုတွေမှာကြည့်ရင်ပဲဖြစ်ဖြစ်အရက်ဖက်စစ်ဖက်ဆက်ဆံရေးကိုပြောတဲ့အခါစစ်တပ်ကိုပစာပေးတာတွေစစ်တပ်မကြိုက်တာမလုပ်နဲ့စစ်တပ်ညှိနှိုင်းတာကိုမလုပ်နဲ့ဒါမျိုးသိပြောတယ်ဒါတော့ဒီပြောဖို့အရေးပေးဖို့လိုလားဒီဥစ္စာကဟိုဘာကိုတွက်တယ်လဲဆိုရင်အဓိကကတော့တိုင်းပြည်မှာကဘယ်သူကိုဦးစားပေးတယ်ဘယ်သူကိုဦးစားမပေးဘူးဒီလိုမဟုတ်ဘူးတိုင်းပြည်မှာဘယ်လိုအဆင့်နဲ့ဘယ်လိုပုံစံနဲ့သွားတယ်ဆိုရင်ကောင်းရကောင်းကျိုးကိုရောက်လာမလဲဆိုပြီးတော့မှကျွန်တော်တို့အဲ့ဒီဥစ္စာကိုပြောရတာဒါပေမဲ့အခုရက်ဖက်စစ်ဖက်ဆက်ဆံရေးလို့ပြောတဲ့အခါစစ်တပ်ကိုနည်းနည်းပုံပြီးလိုအပ်ထားတဲ့ပုံပြီးကြောက်နေရတဲ့ပုံစံမျိုးဖြစ်မနေဘူးလားမဖြစ်ဘူးဘာဖြစ်လို့လဲဆိုတဲ့အခါကျတော့လက်တွေ့အခြေအနေတွေကျွန်တော်တို့တိုင်းပြည်မှာဟိုဒါကျွန်တော်တို့နားလည်ဖို့လိုတယ်လက်တွေ့အခြေအနေမှာဆိုတဲ့အခါကျတော့လက်နက်ကင်တပ်ဆိုတဲ့ဟာကသူ့ပတ်သက်သူဖီးသန့်လို့သဘောမျိုးဖြစ်နေတယ်ဖီးသန့်လို့သဘောမျိုးဖြစ်တဲ့အခါကျတော့ဒါကိုကျွန်တော်တို့ကဘယ်လိုမျိုးချင့်ကပ်မလဲပေါ့ချင့်ကပ်တယ်ဆိုတဲ့အခါကျရင်တချို့တွေကတော့မှန်တယ်ကိုမျိုးသားထက်ပြောသလိုပဲတချို့တွေကြတော့ဒါကိုသွားမထိနဲ့ဆိုတဲ့ဟာမျိုးနဲ့ချင့်ကပ်တယ်ကျွန်တော်တို့ကြတော့အဲ့ဒါလိုမဟုတ်ဘူးစီယုံရမယ်သူတို့ကိုနားလည်အောင်သူတို့ကိုရှင်းပြရမယ်ဒီကိစ္စဘယ်လိုလဲဆိုတာလုပ်ရမယ်အဲ့လိုမျိုးစီယုံလို့ရလာတယ်ဆိုရင်တော့ဒီဟာကြီးကကောင်းလာမှာအဲ့ဒီစီယုံတာနဲ့တခုဖြစ်ရင်ကြောက်ရွံ့စိုးရိမ်နေရတာနဲ့မတူဘူးစီယုံနဲ့ဆိုတဲ့ဥစ္စာကစနစ်တိုင်းစနစ်တကျဖြစ်တင်တဲ့ဟာအတိုင်းကိုစနစ်တကျသူကသွားတာအဲ့တော့ NLD အစိုးရတဲ့လက်ထက်မှာတချို့သုံးသက်တာတွေပြောတာတွေမှာကျောင်းတွေကပေးထားတဲ့ဒုတိယသမ္မတတယောက်စစ်ဝင်ကြီး၃ယောက်အပြင်စစ်တပ်ကိုပို့ပြီးအခွင့်အရေးပေးဖို့တောင်လိုတယ်လို့ပြောတယ်။ကောမြစ်သဘောတူတာ။အဲအဲ့ဒီလောက်ထိတော့သဘောမတူပါဘူး။ဒါဒီအကုန်လုံးကလည်းဗာလဲဆိုတဲ့ခါကျတော့ညှိနှိုင်းမှုအပေါ်မှာပဲသူကအကုန်လုံးသွားလိမ့်မယ်။အခုလောလောဆယ်ဆိုရင်လွတ်တော်ဆိုတဲ့ဥစ္စာမကြခင်မြင်ရတော့မယ်။အစိုးရအဖွဲ့ဆိုတာမြင်ရတော့မယ်။ဒီဥစ္စာကဘာပဲပြောပြောပြည်သူလူထုကရွေးကောက်တယ်ပဲပြောပြောဘာပဲပြောဒါကညှို့မောင်းအစိုးရပဲ။ညှို့မောင်းအစိုးရဆိုတာကလည်းလွတ်တော်ဆိုရင်လည်းဒါတမတော်သားတွေနဲ့အယက်သားတွေနဲ့ပူးတွဲဖွဲ့ထားတဲ့လွတ်တော်အစိုးရဆိုလည်းအဲ့ဒီတိုင်းပဲ။25ရာခိုင်နှုန်းဟိုကျွန်တော်ရာခိုင်နှုန်းတွေကိုကျွန်တော်မပြောဘူး။ဒါပေမဲ့အတိအပယ်ကအဲ့ဒီတိုင်းအတိအပယ်ဆောင်းတယ်။ဟုတ်။အဲ့တော့ရက်ဖက်စစ်ပတ်ဆက်ဆံရေးကောင်းသွားရင်တိုင်းပြည်အတွက်ပြည်သူတွေအတွက်ဘာအကျိုးရှိမလဲ။တိုင်းပြည်အတွက်ကတော့အများကြီးအကျိုးရှိတယ်။အခုဟာကဆက်ဆံရေးမကောင်းလို့မဟုတ်ဘူး။ကျွန်တော်တို့အရက်ဘက်ကမဆက်ဆံတတ်လို့မဟုတ်ဘူး။တမတော်မှာရှိနေတဲ့အာဏာရှင်တွေကဒီအာဏာကိုရစ်မှုပြီးတော့မှတို့အာဏာရရည်အတွက်ဒီတမတော်ဆိုတာကြီးကိုတို့ကအသုံးချတာ။စစ်အာဏာရှင်တွေကအသုံးချတာ။အဲ့ဒီခါမှာဒီအယောင်ဆိုးတာကိုခံလိုက်ရတဲ့ခါကျတော့တမတော်သားတွေကိုယ်တိုင်ကတို့တို့စီမှာမျက်မှန်စိမ်းနေပါလိအတက်ခံထားရတယ်။ဒီခါကျတော့အရက်ဘက်ကိုတို့ကအမြင်မကြည်လင်တာပါလိဆိုတာအဲ့ဒီကမှစပြီးတော့ပေါ်ပေါက်လာတာ။အခုလိုမျိုးကောင်းကောင်းမွန်မွန်ဆက်ဆံမှုတွေရှိလာတဲ့ခါကျရင်ဒီမျက်မှန်စိမ်းတွေကကွာကျသွားမယ်။ကွာကျသွားတဲ့အခါကျလို့ရှိရင်တမတော်သားတွေကလုံးဝဒါပြည်သူလူထုနဲ့ထိတွေ့တာတွေအမြင်မှန်တွေသူသိလာပြီးရင်အခုလိုလို့စေမှာဒါညွတ်ပေါင်းအနေထားပူးတွဲပြီးတော့မှတိုင်းပြည်အုပ်ချုပ်တဲ့အနေထားကနေနောက်တစ်ချိန်ရရင် तू ဟာတကယ်ပြည်သူဝန်ထမ်းစစ်စစ်အနေနဲ့ဒါတက်လာတဲ့ပြည်သူလူထုရွေးကောက်တဲ့အစိုးရအောက်မှာရောက်သွားတဲ့အနေထားအထိကိုရောက်သွားဟိုရောက်သွားလိမ့်မယ်။ပြည်လည်တော့ရေဘူးကပြောရင်တော့တိုင်းပြည်တဲ့ပြည်သူတွေအတွက်ပိုအကျိုးရှိမယ်ဟုတ်မှန်တော့မကြည်လင်စူးစူးပါရှိလာနိုင်မကြည်လင်ဆိုတဲ့ဥစ္စာကိုလည်းကိုယ်တော်ကလို့ပေါ့ဖြစ်လာနေတဲ့စူးကျိုးတွေကတော့အများကြီးပဲအထူးသဖြင့်ဥပမာအယက်သားဘက်ကမပြေလည်ဘူးဆိုရင်အယက်သားဘက်ကလည်းသူစဉ်းစားမှာကကမ္ဘာပေါ်မှာဒါမရှိဘူးပြည်သူလူထုကအချုပ်ချာအာဏာပဲဆိုတော့စအုပ်ထဲကစကလုံးတွေရွတ်ပြီးတော့မှသူရာသင်ရထိုက်တာအကုန်လုံးပဲလို့လုပ်တယ်ဆိုရင်အစွန်းတစ်ဖက်ကိုရောက်ပြီးရင်ပြဿနာတက်လိမ့်မယ်ဒါကိုတစ်ဖက်ကလည်းလက်ခံမှာမဟုတ်ဘူးတစ်ဖက်ကလည်းငါတို့မှလက်နဲ့ကင်ဆွဲထားတယ်ငါတို့မှအာဏာရှိတယ်ငါတို့ကမှမပေးရင်ဘာမှမရဘူးဆိုပြီးတော့မှအဲ့လိုမျိုးတောင်းဆိုလာတဲ့ဟာကိုအကြမ်းဖက်ပြီးတော့နှိမ်နှင်းတာတွေလုပ်တယ်နောက်ပြန်လှည့်သွားမယ်ဆိုရင်တိုင်းပြည်ကဆိုးကန်ဆိုးမှုမောင်ကြတာကိုတစ်ခါပြန်ရောက်သွားလိမ့်မယ်ကျေးဇူးတင်ပါတယ်ဒင်းသားဆရာစီတော်မျိုးဖြစ်ပါတယ် NLD အစိုးရလက်ထက်မှာကြုံရနိုင်ခြေရှိတဲ့ရက်ဖက်စစ်ဖက်ဆက်ဆံရေးအကြောင်းသုံးသပ်တင်ပြခဲ့တဲ့စင်စင်ဆာဆာမယ်တပြားအစီအစဉ်ဖြစ်ပါတယ်ရုပ်တံကနေကြည့်နေလို့ပဲ
DBB ရဲ့ Facebook YouTube နဲ့ online seminar တွေမှာလည်းကြည့်နိုင်ပါတယ်။ဝေဖန်စရာတွေရှိရင်တော့ election@dbb.no ကို email ရေးနိုင်ပါတယ်။ကျွန်တော်ကမျိုးတာထပ်ပါ